Republican ထူးသမ္မတလောင်း JG Vance က Democrat ထူးသမ္မတလောင်း Tim Walz နဲ့အောက်တိုဘာ၁ရက်အင်္ဂါနေ့မှာကျင်းပမယ့်စကားစစ်ထုတ်ပွဲအတွက်အဆင်သင့်ဖြစ်နေပြီလို့ဆိုရတယ်that the candidacy နာလွှဲလိုက်မဲ့အစားတာဝန်ယူနိုင်ဖို့အစစအရာရာဂုဏ်ယူစရာကောင်းလောက်အောင်ဂျိုတင်ပြင်ဆင်ထားပါတယ်အဲ့ဒီအဖွဲ့ကတော့ Trump နဲ့ Vance အဖွဲ့ပဲဖြစ်ပါတယ်လက်ရှိမှာ Ohio ပြည်နယ်ကိုစားပြု American ထက်လွတ်တော်အမတ်တာဝန်ယူထားတဲ့ JD Vance စကားစစ်ထုတ်ဖို့အတွက်အလွတ်တော်အမတ် Tom Emmer ကကူညီနေပါတယ် talk about the economy Donald Trump တိဆောက်ထားတဲ့စီးပွားရေးအစီအစဉ်တွေနေဆက်လုံခြုံရေးကိစ္စရပ်တွေကို Harris နဲ့ Biden ကဖျက်ဆီးခဲ့တဲ့အကြောင်းသူပြောလို့ရပါတယ်တင်ဝက်စ်အနေနဲ့ဒီကိစ္စရပ်တွေနဲ့ပတ်သက်ပြီးရှောင်လွဲပြောချင်ရင်ပဲဖြစ်ဖြစ်ဘာမှပြန်ပြီးကောင်းကောင်းပြန်မခြေပနိုင်ဘူးဆိုရင်ကိုယ့်ဘက်ကသူ့ကိုဖိပြီးပြောရုံပါပဲမင်းနီဆိုတာပြည်နယ်အုပ်ချုပ်ရေးမှူးလည်းဖြစ်တဲ့တင်မော့စ်လည်းစကားစစ်ထုတ်ပွဲအတွက်ပြင်ဆင်နေပြီးနိုဝင်ဘာ5ရက်ရွေးကောက်ပွဲအရေးကြီးပုံကိုအခုလိုပြောရတယ်နောက်6လအတွက်သာမဟုတ်ပါဘူးနောက်အနှစ်40အတွက်အဆုံးဖြတ်ပါTim Walz အနေနဲ့အမျိုးသမီးတွေဒရေသားဖျက်ချခွင့်ရှိရေးနဲ့ပတ်သက်လို့အခိုင်အမာခုခံခြေပမှာဖြစ်တယ်လို့ပညာရှင်တချို့ကသုံးသပ်ပါတယ် Vance may be pressed on Trump အနေနဲ့ဒီနိုင်ငံလုံးမှာဒရေသားဖျက်ချခွင့်ဒါစီတဲ့ဥပဒေကိုအချိန်တိုအတွင်းလက်မှတ်ရေးထိုးပြဋ္ဌာန်းတမ်းမြင့်မာနဲ့ပတ်သက်ပြီးဖန်စကူဖီပြောလိမ့်မယ်ထင်ပါတယ်။ဒါပေမဲ့လည်းသူသမရာလောင်းတွေအနေနဲ့မူဝါဒဘိုင်းနဲ့ပတ်သက်ပြီးတော့အသေးစိတ်ချပြဆွေးနွေးလာဖို့တော့မင်းဆန္ဒရှင်တွေအနေနဲ့မျှော်လင့်လို့မရဘူးလို့ဆိုပါတယ်။ The debates are always more show than they are. ဒါစီတဝဲဆိုတာကတော့ကိုယ်စားလောင်းတွေရဲ့ရည်သွေးစမ်းစစ်အကဲဖြတ်နိုင်ရုံမှအချင်းကြက်ထဲမှာတစ်ဖက်ရဲ့မိခွန်းတွေကိုရှောင်လွှဲပြီးကိုပြောချင်တဲ့အကြောင်းအရာတွေကိုသူတို့ကကြောရမ်းချင်ချင်းပြောဆိုနိုင်ကြပါတယ်။စကားစစ်တို့ဘက်ကိုစောင့်မျှော်ကြည့်ရှုသူတွေအနေနဲ့ပါတီကိုယ်စားလှယ်လောင်းတွေရဲ့ယက်တီချက်နဲ့ပတ်သက်ပြီးပိုနားလေသဘောပေါက်လာနိုင်ပေမဲ့ရွေးကောက်ပွဲပေါ်တိတ်ရိုက်ခတ်မှုရှိမှာမဟုတ်ဘူးလို့ဟန်ဆန်ကပြောပါတယ်ခင်ဗျာ Donald Trump said these crowds are all AI You know what's not AI